ဟယ်လိုအားလုံးပဲမင်္ဂလာပါရှင် Grace Nee Vlog လေးကတော့မြန်မာနိုင်ငံမှာပထမဆုံးဆက်ရုပ်ဝေတာရှိတဲ့ Hotpot ဆိုင်လေးမှာသွားစားခဲ့တဲ့ Vlog လေးပဲဖြစ်ပါတယ်ရှင်ဆက်ရုပ်ဝေတာလေးကဘယ်လိုတွေ service ပေးလဲဆိုတာသိချင်ရင် Vlog လေးကိုအဆုံးထိလိုက်ပါကြည့်ရှုပေးကြပါအောင်ရှင် Grace တို့ကတရုတ်နှစ်တစ်ကူနေထိမှန်နေနဲ့ Hotpot သွားစားမယ်ဆိုပြီးမောင်နှမနှစ်ယောက်တိုင်ပင်ပြီးတော့ဒီဆိုင်ကိုရောက်လာခဲ့တာပါဒီဆိုင်ရှိတဲ့နေရာလေးကတော့ Winton Grand Hotel Service Apartment ရဲ့၃ဟွာမှာရှိတာပါချီတာကိုပါတာမိနီမန်ဒခွန်ဘာဆိုင်နာမည်ကတော့ Hotpot Star ပဲဖြစ်ပါတယ်ရှင် Grace တို့ရောက်တာနဲ့ဒီဆက်ရုပ်ဝေတာလေးက Grace တို့နေရာလိုက်ပြီးချပေးမှာပေါ့နော်အဲဒီနေ့က BNB ခန်းကို booking တင်ထားတော့သူမှ BNB ဆွာလေးကိုနှိပ်လိုက်မယ်အဲ့တော့နှိပ်လိုက်ပြီးဆိုတော့သူ့ပေါ်မှာ8လေးတင်လို့ရတယ် Grace တို့ကို BNB ခန်းရှိတဲ့နေရာလေးကိုတွားလိုက်ပြပေးမှာပါ Grace တို့က VIP ခန်းလေးယူထားတာမလို့သူကအခန်း5ထိလိုက်ပို့ပေးပါတယ်ရှင်အပြင်ဘက်ကထိုင်ကုန်နေဆိုရင်တော့သူ့ရဲ့နေရာအထီပေါ့ထိုင်ကုန်နေရာအထီကိုလိုက်ပြီးတော့နေရာချပေးပါတယ်ရှင် VIP ခန်းကလည်းတော်တော်လေးကျယ်တယ်အဲ့တော့ view လေးလည်းအရန်လှတယ် correct view ကိုမြင်နေရမှလို့ဒီ private sunset date channel တွေနောက် family gathering လုပ်ချင်တဲ့သူတွေ business meeting လုပ်ချင်တဲ့သူတွေအတွက်အထူးတင်လျော်ပါတယ်ရှင်ခုဆိုရင်တော့အစားအသောက်တွေလာပို့တယ် robot waiter လေးကလာနေပါပြီဒါလေးကတော့တရုတ်ပြည်မှာလက်တလော trend ဖြစ်နေတဲ့နာမည်ကြီးနေတဲ့ကော့ချောင်းမီရှေပါအဲ Grace တီဟာမစားဘူးလို့ပထမဆုံးအကြိမ် try ကြီးမှာပေါ့နော်အဲ Grace တီတလောက်ဆိုရင်တော့ဒီရန်ကုန်မှာတော့ကော့ချောင်းမီရှေရတာဒါပထမဆုံးစိုင်လို့ပြောရပါမယ်ကော့ချောင်းမီရှေကိုတော့ Grace သွင်းနေမှာတော့မြင်ဘူးတယ်တရုတ် TikTok တွေမှာမြင်ဘူးတယ်တခါမှမစားဘူးလို့အရင်ဆုံးမှာလိုက်ပါတယ်ကော့ချောင်းမီရှေဆိုတာအလွယ်ပြောရမယ်ဆိုရင်တော့ဒီ soup ထဲကိုမီရှေခောက်ဆွဲပတ်နဲ့ဒီအစာပလာအစုံနဲ့ထည့်ပြီးတော့စားတာပေါ့နော်ဒါကိုကော့ချောင်းမီရှေလို့ပြောရမယ်ကော့ချောင်းမီရှေရဲ့အသက်ဆိုရင်တော့ Grace က soup လို့မြင်ပါတယ်အဲသူ့ရဲ့ soup ကဆိုလို့ရှိရင်ဒီကြောက်ငါးကနေထွက်လာတဲ့အစီအနှစ်တရားနေဒီပြုတ်ရည်ပေါ့နော်အဲ့ဒါကိုခြေခံပြီးမှ soup ချက်ထားတာပြီးတော့မီရှေဘက်အရန်စားကောင်းတယ်တရုတ်ပြည်ကမီရှေဘက်အရသာအတိုင်းပဲအဲနောက်ပြီးတော့အစာပလာအစုံပေါ့နော်အစာပလာဒီပစွန်တွေရောငါးတွေရောနောက်အသားလွှာတွေရောနောက်ပြီးတော့အသီးရွက်တွေရောထည့်စားတော့တော်တော်လေးယူစားလို့ကောင်းပါတယ်နောက်တစ်ခုကသူကအာဟာရဓာတ်အပြည့်အဝပါပြီးတော့စားလို့ကောင်းတဲ့တရုတ်ဟင်းလျာတစ်ခုလို့တော့ Grace ကမြင်ပါတယ်အဲဒီဆိုင်မှာဆိုရင်ဒီကော့ချောင်းမီရှေတဲ့မကသေးဘူးသူ့မှာ Hotpot အဓိကရောင်းတာပေါ့နော် Grace နောက်ပိုင်းမှာ Hotpot စားရလေးပါမယ်အဲနောက်ပြီးတော့သူ့မှာတခြားဟင်းလျာကြီးလည်းရသေးတယ်လို့ပြောတယ်ဒီနေ့ကတော့ Grace ကော့ချောင်းမီရှေနဲ့ Hotpot စားရရင်တော်တော်လေးကိုဘိုက်ဝါခဲ့တာမလို့တခြားဟင်းလျာကြီးမစမ်းသက်ခဲ့ဘူးပေါ့နော်နောက်တစ်ခေါက်တွေသွားတဲ့ခါကျတော့တခြားဟင်းလျာကြီးပါ Grace ထပ်ပြီးတော့စမ်းသက်ပါမယ်ဒီနေ့ဗီဒီယိုလေးမှာဆိုရင် Grace က give away လေးတွေမဲပေါက်ပေးဖို့ပြင်ဆင်ထားပါဗျအဲတရုတ်နှစ်တစ်ကူကာလလည်းဖြစ်တယ် Grace ကလည်း fan တွေကို present မပေးတာကြာနေပြီဖြစ်တော့ဒီတစ်ခေါက်မှာတော့ give away လေးပေးဖို့စီစဉ်ထားပါဗျ Grace ပေးမဲ့ give away လေးကတော့6,800တန် gift voucher 2ဆောင်ကိုမဲပေါက်ပေးပေးမှာပါလူ2ယောက်ကိုမဲပေါက်ပေးပါမယ်ရှင်စီကံချက်အနေနဲ့ကတော့ Grace ရဲ့ဒီနေ့ဗီဒီယိုလေးကိုlike share လုပ်သွားပေးပါတကယ်ချင်းတယောက်ကို mention ခေါ်ပြီးတော့ screenshot လေးမှန်းခဲ့ပေးပါအဲ့စီကံချက်နဲ့ကြိုက်တဲ့သူနဲ့ကနှစ်ယောက်ကိုမဲပေါက်ပေးပြီးတော့ giveaway 2ဆောင်မဲပေါက်ပေးပါမယ်ရှင်Hotpot အရင်အနေနဲ့ကတော့ Fish Collagen Hotpot ရဲ့ Mala Hotpot ရဲ့ဆိုပြီးနှစ်မျိုးရှိရတဲ့အထက်က Grace Car တော့ Fish Collagen လေးယူလိုက်ပါတယ်။မောင်လေးကတော့ Mala Hotpot လေးစားပါမယ်ရှင်။အဲဆိုရင် Premium Menu တွေဖြစ်တဲ့ဒီ Australia အမဲလွှာတို့ Mongol စိတ်လွှာတို့ပြင်သစ်ငန်းသေးတို့စသဖြင့်ပေါ့နော် Premium Menu တွေရှိရတဲ့အထက်နေပြီးတော့ Grace Car Australia အမဲလွှာလေးမှာလိုက်တယ်။နောက် Progress စားခြင်းနဲ့ Wesley Joe တို့ Mo တို့အဲနောက်အသားလုံးတွေမှာလိုက်တယ်။အစုံပေါ့နော်ပဲလေးတွေပါလေးမှာလိုက်တယ်။နောက်ပြီးတော့ကြောက်ငါးလေးမှာလိုက်တယ်။အဲ့လိုဆုံးစံစီနီယံ Grace မှာလိုက်တာပေါ့နော်နောက်ထပ်သူစီမှာ upload နီလဲရလို့ Grace upload နီလဲမှာလိုက်ပါတယ်ရှင်စကယ်လော်လေးလဲရတယ် Grace စကယ်လော်လေးလဲထည့်လိုက်တယ်ငါးသားလုံးလေးတွေပါ
နောက်တော့ဒါကြောက်ငါးလေးတွေဝမ်မိုလုံးနေကင်းမွန်ခွင်းနေအကုန်ကုန်စုံနေအောင်ထည့်လိုက်တယ်ဒါရမတ်ဆယ်ပါမတ်ဆယ်ရတော့မတ်ဆယ်လဲထည့်လိုက်တယ်ဂရိတ်ရဲ့အကြိုက်တွေပါပဲရှင်Grace ကလေအစား fish collagen soup ဆိုတော့ငါးညိနဲ့ရမယ်လို့ထင်တာပေါ့နော်တကယ်စားကြည့်ရခါမှာလုံးဝငါးညိနဲ့လုံးဝမရှိဘူးတချို့ collagen soup တွေဆိုရင်တချို့ site တွေမှာဆိုနည်းနည်းအညိနဲ့လိုမျိုးလေးရတယ်လေသူဆိုင်ကလုံးဝအညိနဲ့မရှိဘဲနဲ့အရန်စားကောင်းပါတော့လုံးဝလေဟင်းရည်ထဲမှာငါးရဲ့အချိုဓာတ်ကပျော်ဝင်နေပြီးအရန်ကိုတောက်လို့ကောင်းပါတော့အဲနောက်တစ်ခုကကြတော့ဒီ fish collagen ကြတော့ကျန်းမာရေးနဲ့ညင်ညွတ်တာပေါ့နော်အဲ့ဆိုကျန်းမာရေးလိုက်စားတဲ့လူတွေအတွက်အရန်တင်တော်တယ်ပြီးတော့သူမှဆိုဒီ collagen ဓာတ်တွေရောငါးနဲ့လောက်ထားတာဖြစ်တဲ့ခါကျကျမကြီးနဲ့တင့်တော်တဲ့အာဟာရဓာတ်တွေအပြည့်အဝပါတယ်အဲလူကြီးသူမတွေနဲ့ကျမကြီးလိုက်စားတဲ့လူတွေအတွက်တင့်တော်တာပေါ့နော်အဲ Grace ကတော့ဒီ collagen လေးစားကြည့်ဖို့အတွက် highly recommend ပေးပါတယ်အော်နောက်တစ်ခုပြောဖို့မေ့နေတာသူကဒီ hot pot မှာပါတဲ့ဒီ base soup ပေါ့နော် fish collagen base soup နဲ့ဆောနာကော့ချောင်းမီးရှည်က base soup နဲ့ကတူတူပဲ soup နှစ်မျိုးကအော် dish နှစ်မျိုးသာကွဲသွားတယ် soup ကတော့တူတူပဲပေါ့နော်အဲမောင်လေးစားနေတဲ့ဒီမာလာရောစားကောင်းလားဆိုပြီး Grace နဲ့မီးခဲ့တယ်မာလာလည်းတော်တော်လေးစားကောင်းတယ်မာလာဆိုမှသူကအငန်ကဲမနေဘူးပေါ့သူမာလာဟင်းရည်ထဲမှာဆိုလည်း base soup ကဒီ fish နဲ့ပဲလုပ်ထားတာဆိုတော့အဲ့လိုအချိုငန်အရသာလေးကအမျှတနေပြီးတော့မာလာနဲ့မူးဝေးလေးနဲ့တော်တော်လေးစားကောင်းတာတွေ့ရပါတယ်အသားလုံးလေးတွေလည်းတော်တော်စားကောင်းတယ်သူစီမှာဆိုရင်ငါးသားလုံးချက်သားလုံးဝက်သားလုံးမဲသားလုံးဆိုပြီးတော့၄မျိုးလောက်ရတာပေါ့နော်အသားလုံးကလုံးဝချစ်ပြီးတော့ထုတ်နဲ့သူတို့ရဲ့ homemade အသားလုံးတော်တော်လေးကိုစားကောင်းပါတယ်sauce အနေနဲ့ရတော့သူတို့ကသုံးမျိုးလောက်ပေးထားတယ် seafood sauce ပေးထားတယ်နောက်ပြီးတော့ဒီတရုတ်ပဲအနှစ်ပေါ့နော် hand number မှာစားတဲ့ပဲအနှစ်ပုံစံမျိုးပေးထားတယ်ကြာညို့လူမျိုး sauce တစ်ခုပေးထားတယ်မြန်မာပါဇက်နဲ့ဆိုလို့ရှိရင်တော့ဒီ seafood sauce ကတော့ပိုကိုက်လိမ့်မယ်လို့ Grace ကတော့ထင်တယ်တရုတ်အစားစားရစားနေကြတရုတ် hot pot ကြိုက်တဲ့သူတွေအတွက်ဆိုတော့ဒီသုံးမျိုးလုံးကအကုန်လုံးတစ်မျိုးစီစားလို့ကောင်းတယ်လို့တော့ Grace ကမြင်ပါတယ်စားနေရင်လည်းမင်းငိမ့်သွားရင်လည်းဒီလိုမျိုးမီးလေးလိုက်လိုက်ပြီးတော့ထည့်ပေးတယ်။အဲ VIP room ရဲ့အရှိမဆိုလို့ရှိရင် stand by တယောက်ပေါ့နော်။ waiter တယောက်က stand by စောင့်နေပြီးတော့အဲ treat လုပ်ပေးတယ်။အဲ customer service တော်တော်လေးကောင်းတယ်လို့ Grace ကတော့မြင်ပါတယ်။အဲ့တော့ Grace တို့ကတော့ hot pot လေးစားလိုက်၊ caraway sugar လေးကြီးလိုက်နဲ့အဲတရုတ်နှစ်တကူနေလေးကိုကောင်းကောင်းမွန်မွန်လေးဖြတ်တန်းခဲ့ပါရရှင်။ဒီ hot pot star sign လေးကတော့ sign အတလေးဖြစ်တာမလို့လောလောဆယ်မှာတော့ opening ceremony အနေနဲ့ discount လေးရှိပါတယ်။ April လကုန်နဲ့ထိ discount လေးရှိမယ်လို့ဂရစ်တိကြရပါတယ်ရှင်။ store ကတော့ဒီ happy hour ဖြစ်တဲ့တနားရီခွဲကနေပြီးတော့ဒီနားရီခွဲအတွင်းမှီအောင်သွားစားခဲ့တာမလို့ 30% discount ရခဲ့ပါတယ်။အကယ်လို့ကိုကအဲဒီချိန်တွင်းမဝင်ခဲ့ဘူးဆိုရင်တော့ 20% discount ရှိပါတယ်။ April လကုန်အထိပေးမယ်လို့သိရပါတယ်ရှင်။နောက်တစ်ခုကဒီလာစားတဲ့လူတန်းကိုလည်းဘာပဲစားစားပေါ့နော်ဒီကအဲ3 ဦးတွေလည်းလက်ဆောင်ပေးနေပါတယ်။အဲ့တော့ Grace ကတော့ Grace တိုက်တဲ့အဝါရံ3ဦးလေးကိုမပြီးတော့အိမ်ပြန်ခဲ့ပါတယ်။အဲ့တော့ Grace လိုမျိုးဆက်ဆုကျင်တဲ့ robot waiter ရှိတဲ့ sign လေးကဘယ်လိုမျိုးလဲဆက်လာပြီးဆက်ဆုကျင်တယ်ဆိုလို့ရှိရင်ဒီ sign လေးရာဝင်တန်ဂရန်ဟိုတယ်ဆာဗစ်အပါမန့်၃ထွန်မှာရှိပါတယ်။လာပြီးဆက်ဆူကြည့်ဖို့ Grace ကဖိတ်ခေါ်ကြပါတယ်။ Reset ဒီနေ့ vlog လေးကိုကြိုက်တယ်ဆိုရင် like share comment လေးနဲ့အားပေးကြပါ။အဲ share ပြီးတော့ screenshot လေးနဲ့ comment မှာမှတ်မိခဲ့ပါ။ Grace က2ယောက်ကိုမဲဖောက်ပြီးတော့ gift voucher 2ဆောင်ပေးနိုင်ပြပါမယ်ရှင်။အားလုံးပဲတတား။